မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီနေ့ဩဂုတ်လ26ရက်နေ့မှာထွက်ရှိတဲ့သတင်းစာတွေပေါ်ကစိတ်ဝင်စားစရာအကြောင်းအရာတွေကိုပြောပြပေးမယ့်အစီအစဉ်ဖြစ်ပါတယ်ဒီစီစဉ်မှာတော့ကျွန်တော်ထွန်းထွန်းသိမ့်တဲ့သူကျွန်မတူတူအောင်လို့ကတင်ဆက်ဖတ်ကြားပေးသွားမှာဖြစ်ပါတယ်ဟုတ်ကဲ့မတူတူအောင်ရေးဘာသတင်းတွေမှာထူးခြားလဲခင်ဗျာဟုတ်ကဲ့ကျွန်မရေးချက်ထားတဲ့ဟိုမျက်နှာဖုံးသတင်းတွေအရဆိုလို့ရှိရင်တော့ The Voice မှာပါတယ်မန္တလေးအစိုးရဟောင်းကစက်တန်း 3,000 ကိုအရေးကြပြန်လည်ပေးသွင်းမည်ဟုဝန်ကြီးချုပ်ပြောကြားဆိုတဲ့သတင်းလေးရယ်စံတော်ချိန်မှာပါတယ်2018ခုနှစ်အတွင်းစီးပွားရေးကဏ္ဍအားလုံးအဆိုးရွားဆုံးအခြေအနေသို့ရောက်ရှိနေဆိုတဲ့သတင်းလေးရယ်7 day မှာပါတယ်ပုံသူကျေးရုပ်ရုပ်ထုစိုက်ထူမိမတင့်ကြောင်းအောင်လအန်ဆိုင်ထုတ်ပြန်ဆိုတဲ့သတင်းလေးရယ်ကိုရွေးချက်ထားပါတယ်ဒါကတော့ဒီနေ့ဖုန်းဖုန်းထဲကပေါ့နော်ဒီကောင်းလို့ရရလေးတွေကိုရွေးချက်ထားဖြစ်ပါတယ်ထူးခြားတာကမနေ့ကကျွန်တော်တို့ဒီရန်ကုန်မြို့ရဲ့ဒီဒေါ်ပုံတရာတစ်တီဖွင့်တယ်ဆိုတော့ဟိုဂျပန်နိုင်ငံကအကူအညီနဲ့ဖွင့်တဲ့တရားဓာတ်ပုံတွေကလည်းဒီနေ့ထွက်တဲ့သတင်းစာတော်တော်များများပါဒါမျက်နှာဖုံဓာတ်ပုံအနေနဲ့ဖော်ပြလာတာတွေ့ရတယ်ဗျဟုတ်ကဲ့ဟို Adidas Arbo အနေနဲ့တော့ဒါ Daily 11က Adidas Arbo လေးကိုကျွန်တော်ပြောပြချင်ပါတယ်အဲရခိုင်အရေးနဲ့စိန်ခေါ်မှုများဆိုပြီးတော့ခေါင်းစဉ်ပေးတာပါတယ်ဒါရခိုင်ပြည်နယ်မှာတဲ့ Yes Khan တွေကိုဘင်္ဂါလီအကြမ်းဖက်တပ်မတွေဝင်ရောက်စီးနှစ်တိုက်ခိုက်မှုစတင်ခဲ့တဲ့ဒေသတွေမတည်ငြိမ်မှုတွေဟာတဲ့ဩဂုတ်လ25ရက်နေ့မှာတနစ်ပြေးခဲ့ပါပြီတဲ့ARSA အစွန်းရောက်အကြမ်းဖက်တမားတွေကရေကင်းစကန်30နဲ့တပ်စကန်တစ်ခုကိုတိုက်ခိုက်လာမှုဟာမြန်မာနိုင်ငံရေးကိုအကြီးအကျယ်ကြေရိုက်မှုဖြစ်ခဲ့တယ်တဲ့။ဒါကွယ်လွန်သွားပြီဖြစ်တဲ့ကိုဖီအနန်ရဲ့ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်ကတော့ရခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးအစီရင်ခံစာတင်သွင်းတဲ့နောက်နေ့မှာပင်ရခိုင်ပြည်နယ်အတွင်းအကြမ်းဖက်တိုက်ခိုက်မှုတွေစတင်ခဲ့ပါတယ်တဲ့။ဒါကျွန်တော်ရခိုင်ပြည်နယ်ပြည်ပခါအောက်ကုလ25ရက်နေ့မှာတနစ်ပြေးခဲ့ပြီပေါ့လေဒီနောက်ဆက်တွဲအနေနဲ့ဒါစိန်ခေါ်မှုတွေဆက်ပြီးတော့ရှိနေတယ်ဆိုပြီးတော့ဒါကျွန်တော်တို့အိရအဘောကတုံ့တက်ထားတာပါဒါရခိုင်ပြည်နယ်အတွင်းကအစွန်းရောက်ဘင်္ဂါလီတွေရဲ့အကြမ်းဖက်တိုက်ခိုက်မှုတွေကြောင့်ဒေသခံတိုင်းရင်းသားအပါအဝင်ဒါဟိန္ဒူဘာသာဝင်တွေလည်းဒုက္ခတွေရောက်ခဲ့ပါတယ်တဲ့သို့တော့နိုင်ငံတကာစာမျက်နှာမှာတော့ဒေသခံတိုင်းရင်းသားတွေရဲ့ဒုက္ခတွေထက်အကြမ်းဖက်မှုတွေကိုဒါအကြမ်းဖက်မှုတွေအပြီးမှာတဲ့ဘင်္ဂလားဒေ့ရှ်တို့တိမ်းရှောင်သွားသူတွေရဲ့အခက်အခဲမျိုးစုံကိုဒါပုံစံမျိုးစုံနဲ့ဖော်ပြနေတယ်တဲ့အနောက်နိုင်ငံတွေရဲ့ဘင်္ဂါလီအရေးဒါအာဂျင်နာတွေနဲ့မီဒီယာအားကိုအသုံးပြုပြီးတပတ်သက်ဆန်တဲ့ကောက်ချက်တွေနဲ့ရခိုင်အရေးမှာမြမအပေါ်ဖိအားတွေအမျိုးမျိုးပေးခဲ့ပါတယ်တဲ့အခုချိန်ထိဟိုတဲ့ဘင်္ဂါလီအရေးနဲ့ပတ်သက်ပြီးမြမအာဏာပိုင်တွေအပေါ်နိုင်ငံတကာရာဇဝတ်ရုံးတို့ဒါပို့ဆောင်နိုင်ဖို့အားထုတ်မှုတွေလည်းရှိနေတာကိုတွေ့ရပါတယ်တဲ့ဒါပြီးခဲ့တဲ့ဩဂုတ်လ24ရက်နေ့ကဒါဘင်္ဂါလီဒုက္ခတွေတွေပေါ်တဲ့ကျူးလွန်ခဲ့တဲ့ဒါအမှုတွေနဲ့ပတ်သက်ပြီးတော့မြမအာဏာပိုင်တွေကိုဒါနိုင်ငံတကာရာဇဝတ်တရားရုံး ICC တို့ပို့ဖို့တဲ့အာဆီယံလွတ်တော်အမတ်တွေကကြေညာချက်တွေလည်းထုတ်ပြန်ခဲ့သေးတယ်တဲ့လက်ရှိကျွန်တော်တို့ရခိုင်အရေးနောက်ဆက်တွဲအနေနဲ့ဒါမြန်မာအာဏာပိုင်အချို့ပေါ့လေဒါနိုင်ငံတကာရာဇဝတ်ခုံရုံးပေါ့ဟိုကျွန်တော်တို့ ICC တို့ပို့ဖို့အတွက်ဒါအာဏာပိုင်တွေကလည်းပြင်ဆင်နေတယ်ဆိုပြီးတော့ဒါဟိုအဲ့တောင်းလေးတို့ရေးထားတာပါဒါမြန်မာနိုင်ငံမှာတော့နိုင်ငံသားအဲ့နိုင်ငံသားတတ်မှတ်မှုတွေကတဲ့1982ခုနှစ်နိုင်ငံသားဥပဒေကိုတရားဝင်ပြဋ္ဌာန်းထားပြီးလည်းဖြစ်ပါလေတဲ့ဒီဥပဒေအရတော့တဲ့နိုင်ငံသားဖြစ်ခွင့်အနေနဲ့ပတ်သက်ပြီးအဓိပ္ပာယ်ဖွင့်ဆိုချက်တတ်မှတ်ပြဋ္ဌာန်းချက်တွေလည်းရှိထားပါလေတဲ့ဘင်္ဂါလီအရေးကိုအကြောင်းပြုပြီးဒေသတွင်းမတည်ငြိမ်မှုနဲ့နိုင်ငံရဲ့အချုပ်အခြာအာဏာကိုထိပါလာစေနိုင်တဲ့အထိဖန်တီးလို့ဆောင်မှုတွေကိုလည်းလက်ခံနိုင်ပွဲမရှိဘူးတဲ့ဒီမှာသူဒီလိုအကြမ်းဖက်နောက်ဆက်တွဲတွေကြောင့်ဆိုးကျိုးတက်ရောက်မှုတွေအကြောင်းကိုဒါသူရေးပြီးတော့သူနှိကုံထုတ်ထားတာမျိုးတွေရှိပါတယ်ဒီလိုအကြမ်းဖက်တိုက်ခိုက်မှုတွေတနည်းပြမြောက်သွားပြီးဖြစ်တော်လေတဲ့ရခိုင်ပြည်နယ်မှာတော့ဒါလက်ရှိနောက်ဆက်တွဲကရက်နဲ့မြန်မာနိုင်ငံရဲ့အနာဂတ်အခြေအနေတွေကအမားအယွင်းမခံပဲလှုပ်ဆောင်ရမယ့်အရာတွေတဲ့စိန်ခေါ်မှုတွေရှိနေပါတယ်ဆိုပြီးတော့အဲဒါကတိုက်တွန်းပါတယ်ဆိုပြီးမပြီးဆုံးသေးတဲ့ဒါရခိုင်ပြည်နယ်အရေးနဲ့ပတ်သက်ပြီးတော့တုံ့တက်ထားတာဖြစ်ပါလေဗျဟုတ်ကဲ့ပါကျွန်တော်နောက်သတင်းလေးတစ်ပုဒ်ရေးချက်ထားတော့ The Voice ကသတင်းလေးကိုရေးချက်ထားပါတယ် The Voice ကမျက်နှာတူမှာပါတာပါရန်ကုန်မြို့ကိုတဲ့စီကံတိကျက်မြည်ဟုဝင်ကြီးချုပ်ပြောဆိုတဲ့သတင်းလေးပါပဲလက်ရှိပြဌာန်းသားသည့်ရန်ကုန်တိုင်းဒေသကြီးစီပင်တာယာရေးဥရေတစ်ကိုရန်ကုန်တိုင်းအတွင်းစီကံမဲ့နေသည့်ကိစ္စရပ်များကိုတိုက်ဖြတ်ကပြုပြင်ပြောင်းလဲမှုများပြုလုပ်မည်ဖြစ်ကြောင်းရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကပြောကြားထားတာလည်းဖြစ်ပါတယ်။ဩဂုတ်လ24ရက်နေ့ကရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ဒုတိယတနှစ်တာကာလဆောင်ရွက်ချက်များနဲ့ပတ်သက်သည့်သတင်းစာရှင်းလင်းပွဲကိုပြုလုပ်ခဲ့ပြီးအဆိုပါသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ရလည်းဖြစ်ပါတယ်။ရန်ကုန်မြို့စီပင်တာယာရေးဥပဒေတစ်ကိုဇွန်လ25ရက်နေ့ကကျင်းပတဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်အစည်းအဝေးတွင်အတည်ပြုခဲ့ခြင်းဖြစ်သည်တဲ့။လက်ရှိတွင် YCTC ဥပဒေတစ်ကိုလူထုကြားတွင်အတည်ပြုဆောင်ရွက်မှုများပြုလုပ်သွားမည်ဖြစ်ပြီးဥပဒေစတင်အသက်ဝင်ပြီးယခုနှစ်အောက်တိုဘာလမှစတင်က
စီကံမလိုက်နိုင်မှုများကိုဥပဒေတိုင်းထိထိရောက်ရောက်အရေးယူသွားမည်ဖြစ်ပြီးရန်ကုန်တိုင်းအတွင်းရှိကျူးကျော်များလမ်းဘေးဈေးတက်များတရားမဝင်လိုင်စင်မဲ့စားတောက်ဆိုင်များအစရှိသည့်စီကံချိုးပေါက်မှုများအပေါ်ရခိုင်နှစ်ကထပ်ပုံမှုထိရောက်စွာအရေးယူသွားမည်ဖြစ်ကြောင်းလည်းဒီမှာပြောဆိုထားပါတယ်။ပြီးခဲ့တဲ့ဥပဒေမှာတော့အရေးယူပြီးအပြစ်ပေးလိုက်ပြီးပါဆက်လုံမယ်ဆိုတာဥပဒေမှာမပါဘူးဖြစ်နေပါတယ
ကျွန်တော်တို့ဥပဒေအသက်မှာစတိုက်ကျူးလွန်နေဆိုရင်ဥပဒေလမ်းကြောင်းအရအပြစ်ပေးအရေးယူပိတ်သိမ်းနိုင်မည်ဖြစ်ကြောင်းဆက်လက်ကြိုးပမ်းသွားမည်ဖြစ်ပါတယ်တဲ့ဒီဥပဒေကိုအောက်တိုဘာလမှာထိထိရောက်ရောက်လှုပ်ဆောင်သွားမှာဟုလည်းဒီမှာပြောဆိုရေးသားထားပါတယ်ယခုအသုံးပြုမီရန်ကုန်မြို့တော်စီပင်တရားရေးဥပဒေတည်တဲ့ပြီးခဲ့သည့်ဝင်ကြီးချုပ်ဦးမြင့်စွေလက်ထက်ကအသုံးပြုခဲ့သည့်2013စီပ
ဒါကိုလွတ်တော်အနေနဲ့ဥပဒေအခြေပြုလိုက်ပြီးအရေးယူလိုက်အရေးယူဆောင်ရရမယ့်အပိုင်းတွေကတော့တာဝန်ရှိသူတွေပြီးတော့ပြည်သူတွေကိုယ်တိုင်တိုင်ကြားကြဖို့လိုပါတယ်ဒီဥပဒေကိုအနည်းဆုံး50ရာခိုင်နှုန်းကျော်ကျော်ကလေးစားလိုက်နာပြီးကျင့်သုံးရင်ကျွန်တော်တို့ရန်ကုန်ကဒီချက်ပုံမကောင်းမွန်တဲ့ရန်ကုန်ကိုပြန်ရပါတော့မယ်ထင်ပါတယ်ဆိုပြီးတော့လည်းဒီမှာရေးသားဖော်ပြထားပါတယ်လက်ရှိအတုံးပြု
ကျွန်တော်တို့ရဲ့ဒီအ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 ဲ့
ဒီကတော့အမိုက်ပြဒနာပေါ့ဟုတ်ကဲ့ဒါဟိုတနေ့ကကျွန်တော်လူမှုကိရိယာမှာတွေ့တဲ့သတင်းသဘောဆိုရင်ရန်ကုန်မြို့မှာဟိုတရက်တရက်ကိုမသိမ်းဆဲနိုင်တဲ့အမိုက်ကတန်300အကျော်ရှိနေတယ်ဆိုပြီးတော့လည်းတွေ့ရတယ်အဓိကကတော့ကျွန်တော်တို့ contract တွေအနေနဲ့ဒီအမိုက်ပုံနေရာမှာသွားမပစ်ပဲနဲ့ဖြစ်တယ်လို့ပေါ့ဗျကိုယ်အိမ်နောက်ဘေးမှာပစ်ကြတယ်ဒီကျွန်တော်တို့ဟိုဒါနိုင်ငံတကာအဖွဲ့တွေနဲ့ဒီစီပင်သားရိုင်းနဲ့ပေါင်းပြီးတော့လည်းဒီနောက်ဖေးလမ်းကြဥယျာဉ်လေးတွေဆိုပြီးတော့လည်းကြာခဏအကောင့်နဲ့ဖုန်းနေတာတွေ့ရတယ်ဒါပေမဲ့လည်း3လ4လလောက်ပဲခံပါလေပြီးတာနဲ့အမိုက်တွေပြန်ပြည့်ပြီးတော့နောက်ဖေးလမ်းကြဥယျာဉ်ကလည်းတော့ခတ်ပြီးတော့ဒါအရင်တိုင်းပြန်ဖြစ်သွားတာကိုလည်းတွေ့ရတယ်ဒီဥပဒေဒါကိုဝန်ကြီးချုပ်ကကျွန်တော်တို့စီကံတင်ကြမယ်ဆိုပြီးတော့ဟိုသူအဲ့တဲ့တဲ့မှာဟုတ်ကဲ့ပါရှင်ဒါရန်ကုန်ပြီးတော့နောက်မန္တလေးတရင်လို့ပဲပြောရမှာပေါ့လေအဲ့ဒီဒါမန္တလေးတိုင်းအစိုးရနဲ့အစိုးရဟောင်းနဲ့ပတ်သက်တဲ့တရင်တစ်ခုကိုကျွန်တော်ဟိုပြောပြချင်ပါတယ်ဒါ 7 day daily ရဲ့ဒါကာဘာတရင်ဖြစ်ပါလေမန္တလေးတိုင်းအစိုးရဟောင်းပေးရန်ကြံရှိသည်တဲ့အကျပ်တန်း3000ကျော်ကိုတဲ့အရေးအကျပ်ပြန်ပေးမည်ဟုဂတိရရှိထားဆိုပြီးဒါခေါင်းစဉ်ပေးထားတာပါဒါဒါမန္တလေးတိုင်းဟိုအစိုးရဟောင်းပေါ့လေဒါအရင်အစိုးရကပြန်လဲပေးဆက်ဖို့တဲ့ကြံရှိနေတဲ့ဒါကြက်တန်း3000ကျော်ကိုအရစ်ကြနဲ့ပြန်လဲပေးဖို့ဂရိရရှိထားတယ်ဆိုပြီးတော့ဒါမန္တလေးတိုင်းလက်ရှိဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကဒါပြောပါလေဆိုရေးထားတာပါဒီမှာမန္တလေးတိုင်းဒေတာကြီးမှာလေဒေတာဖွံ့ဖြိုးရေးဆိုင်ရာရန်ပုံငွေတွေနဲ့ပတ်သက်ပြီးရခိုင်အစိုးရတုံးဆွဲခဲ့တွေကိုပြည်တော်စုစည်ရင်စစ်ချုပ်ရုံးကိုတဲ့ဒါအဲ့ဒီရုံးရဲ့ညွန်ကြားချက်အရမန္တလေးတိုင်းဒေတာကြီးစရင်စစ်ချုပ်ရုံးကနေစစ်ဆေးသွေးရှိခဲ့တယ်ဆိုပြီးတော့ဒါတိုင်းဆိုးရကထုတ်ပြန်ထားတာဖြစ်ပါတယ်တဲ့ဒါဒီဖြစ်စဉ်ကဟိုအချက်လက်လေးတွေလည်းသူရေးထားတယ်ဗျဒါဒီငွေတွေကိုတဲ့အရင်အစိုးရကတဲ့ပြန်လည်ပေးဆက်ရန်ရှိမရှိဒါဩဂုတ်လ25ရက်နေ့ကတဲ့နေပြည်တော်စီပင်အယိတ်တာမှာပြုလုပ်ခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီ CEC အစည်းအဝေးအပြီးမှာတဲ့တင်းနောက်တွေကဒါကျွန်တော်တို့မေးမြန်းတာပေါ့လေဒါလက်ရှိဝန်ကြီးချုပ်ကနေပြန်ပြောထားတာပါလေသူတို့ပြန်ပေးမယ်တဲ့အရေးကြပြန်ပေးလိမ့်မယ်ကျွန်တော်စီစာဝင်ထားပါလေဆိုပြီးတော့လက်ရှိဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ကသတင်းတော်တွေကိုဒါပြောတာပြောကြတာပေါ့ဒါဒီမှာစရင်စစ်ချုပ်ရုံရဲ့စစ်စစ်တွေးရှိချက်တွေရတော့တဲ့စင်းရန်နွမ်းပမှုရှော့ချရေးရန်ပုံငွေစရင်ကြက်တယ်ဒီမှာကြက်တန်းပေါ့လေ2303ဓာတ်တမ28တန်းနဲ့ပြန်လည်ပြည့်တွင်းရန်ကြံရှိနေပြီးတော့တဲ့စင်းရန်နွမ်းပမှုပပျောက်ရေးခေါင်းစဉ်နဲ့ရန်ပုံငွေကနေထုတ်ချင်းငွေကြက်422ဓာတ်တမ84တန်းပြန်လည်ပေးသွင်းဖို့လိုအပ်နေတာပါတဲ့ဒါအဲ့ဒီရဲ့ဒီမန္တလေးတိုင်းအစိုးရဖွဲ့ရုံဟောင်းပေါ့လေအစိုးရဖွဲ့ဟောင်းကပေးဖို့ကြံတဲ့ငွေစုစုပေါင်းကကြက်တန်း3000ကျော်ကြံရှိတယ်ဆိုပြီးတော့ဒါသူ့ရဲ့စင်းရင်းစုစုပေါင်းပါဒါနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒါမန္တလေးတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဟောင်းအပါအဝင်တိုင်းအစိုးရဟောင်းတာဝန်ရှိသူတွေကလည်းတဲ့ဇူလိုင်လ28ရက်နေ့မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်တဲ့ဒီသူတို့ရဲ့ဒါဝန်ကြီးချုပ်ဟောင်းအဖွဲ့ကတော့တဲ့ဒီမှာပြောထားတာရှိတယ်ဗျဒီလိုကျွေးကြံကြက်တန်း3000
3 billion jauh hari. Kujo tuai tahun jauh hari. Mahu buat dah jamu pembayaran si jauh supir media itu jauh hari supir. Dah macam ni saya pun hangar. Dah kujo tuai tahun mahu dah pembayaran mesti buat. Tapi mana nasi di saya tukar. Ajaja pembayaran supir kerja si dah supir. จุดนี้ส่วนใหญ่พวกเขาเนี่ยจะจำว่าในนั้นเลยวิวาระก็เป็นอย่างนี้เลยพอเลยตัวอย่างเลยแบบที่จะเรียนยาส่วนโอเคป่ะจะน่าจะอยู่ในชาเลยจะเรียนยาหรอที่มุกเรื่องสิจูเรียมาป่ะเลยจะเรียนยาแบบเกาหลีอ่ะเราด้วยภาษาสกัดสามวัยสิสิต้องการพิสูจน์เลยจะเรียนยาแบบเช่นโอเคคุณเนี่ยเขาอยู่ที่จังเกาหลีอ่ะไหนไงเราไก่เนี่ยด้วยเนี่ยมาเราได้ต้องการวิ่งเช่น ไอ้ชาดีเกาหลีอีปัตมาเส้นภาษาสกัดจังจะมุสังบวยกูสาธิตศิษย์เลี้ยงสิจังที่อาดีสูบิจิมาอีตาพบยาทาวาเร่โอ้โหล่ะนักสังอาเนี่ยนักสังชาวยานิโรดเนี่ยปัญญาอีตักดูเชียงเงินเราต้องมาเลี้ยงเอตินะเจ้านั่งเงี้ยจ้าภาษาตักดูเนี่ยเชียงคงกุมยูดาตักดูโรดเนี่ยสาธิตฐานะงาคุเพียงจังเกาหลีอีตัวตัวยาลูกไก่มีคุยยีดีปัตมาเส้นพิธีภาษาสกัดจังจะมุสังบวยกูเนี่ยมาอสุยาปีบ้าลูกไก่เอเจนซี่เนี่ยไอ้ชาดีเกาหลีอีรู้ยี ได้ยินจริงๆมุ่งเป็นพิสูจน์เลยสิจังที่อาดีสูบิโรเลติมาอีตาพบยาทาวาเร่ยิ่งสามวัยกูไอชาดีกุริยาก็ได้ยินเสียงเพียบีมีโอมาดาพิสูจน์ดูมีอันเนื้อลูซาดูพิสูจน์มุมยาสิเกบากะไอชาดีกุริยาอันเนี้ยเป็นสามวัยพิสูจน์คนต้องเนี่ยเป็นมีพิจารณ์เลยที่อาดีสูบิจิมาอีตาพบยาทาวาเร่ยักกูพิสูจน์ดูริกาสายบิโอเย่สาวลอยเนี่ยกงทุลงเงาลูกไก่เนี่ยตัวพิสูจน์รับพิบาร์เร่สุสุบังนั่งยาลงตัวกูลูกตา นั่นต้องเชื่อเขาในยาตัวสังอาวุธยาพิสูจน์รับพิบาร์เร่สุสุบังนั่งยาลงตัวกูลูกตานั่นต้องเชื่อเขาในยาตัวสังอาวุธยาพิสูจน์รับพิบาร์เร่สุยาพิบาร์ลูกไก่เอเจนซี่มาแล้วท่านยอมใจมุดท้อเต้นเต้นเลยงาพิจารณาเลยพิบาร์เร่นั่นต้องเชื่อคนในด้วยนะต้องจะสิเกบาร์เร่ตังกุริยานั่งยันดูลูกตายลูกไก่กุยยามาอสุยาที่บ้าลูกไก่เอเจนซี่เนี่ยไอชาดีกุริยาลูกะนั่นนายแกอีบีเอสเนี่ยเพียงผู้สาวจริงเลยพิบาร์เร่ตังกุริยานั่งยันเนี่ยเพียงนั่นต
များတွေမှာအောင်မြင်သူ Lautama Uying Harang Joda Koyu Mesu Violeti Mahida Popia Tavare Tagaro Korea Mabono a low dollow medurin in a Patamauzo Badazga somewhere sitting or pulo near so and never the Vida Popia Tarava. Narosako Kuni Dueno, Huria Truly, the somewhere pinned in a Sura John Eva. Diba Luga in a better day, oh the name of Kanya. Oh Jonoro Sisenia Cardon Le Yalava Vidika or Daily Levenga Cardon Le Kugu Judabare Cardon Sia Tilin Joy Cardon Legu that Jonoro Shuzana Manakamia. Okay, Tika Dolly Nedu, Trinaboa Pasamia, season with Janama Pipare, TBB go some your tissue to allow two veggies to Shibarishin.